ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့နှကားဆိုတဲ့အဓိပ္ပာယ်နဲ့စတင်ပေါ်ပေါက်လာခဲ့တဲ့ကြမ်းခံတွေရဲ့ဆူတွေကိုစူးစီးတင်ဆက်ပေးမှာပါဒီကြောင့်ရေကုန်တင်ဆက်ခင်မှာတော့နေစနေတိုင်းပြင်ပြပါတူတာရတ္တာအဆောင်လေးလို့နဲ့တူပြည့်မှန်တဲ့ထည့်ရင်ဖို့ကိုယ်တွေ့စကြောင်းတွေကိုဆန်းစမ်းမပြတ်စ
နဂါးဆိုတာကတော့တက္ကတနဲ့ပါဠိဘာသာစကားဖြစ်ပြီးဟိန္ဒူနဲ့ဗုဒ္ဓဘာသာကျမ်းဂန်လာအလွန်ကြီးမားတဲ့မွေကြီးတွေကိုခေါ်ဆိုခြင်းဖြစ်ပါတယ်။တန်ဟာရီတွေထဲမှာတော့နဂါးဟာခြေထောက်မပါပဲမီးလျံတွေကိုအသက်ရှူသောကြည်လိုက်ယုံနဲ့လောင်ကျွမ်းပြကြသွားစေနိုင်တဲ့မွေပုံတရံတတ္တဝါဖြစ်ပါတယ်ရှင်။၎င်းအစွမ်းကြောင့်မျက်စောင်းထိုး၍ညှို့အားကောင်းသောမင်းကလေးတွေကိုလည်းနဂါးလို့ယခု
တန်တာတိတ်တရာဝီတီနောတောင်စင်တီတာမဟာသမုဒ္ဒရာမှာနေကြကုန်သောနဂါးတို့ကတမျိုးမဟာဝီတကမြေကျွန်းမှာမိတင်ပေါင်းကနေလေရှိတဲ့မြေအောက်နဂါးကတမျိုးတောင်ကောင်းတောင်တွင်မှာမိတင်နေထိုင်ကြတဲ့တောင်တွင်နဂါးကတမျိုးပေါ်ကဝဒီနဂါးပြည်မှာရွှေငွေပေးမှန်စံအင်ဂျင်နဲ့စိန်ခံပြောပွားရေးနေကြသောနဂါးကတမျိုးလူဒရန်ဖန်ဆင်းပြီးနဝဒစာဝတ်စင်ထားတဲ့နဂါးတွေကိုပိုရိတတနဂါး
lu kho ja ba re shin poritata naga ri ya lu mai ma ri ne tu ni ni naga ma mi ti aw naga tadan ni mini be lu tadan phan sin mi nawo tsa ri ne ni ja ba re tho naga ro wa a mye tsi lu tadan phan sin mi ni lu mya ba u shin naga ma mya ko win shi la de ka a ye le chain cha daw ka zat tu daw naga chin mi tho mi we daw ka ko lo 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 ai pyo ni daw ka ti daw ka ri ma nago naga yau paw la ja ba re shin naga mya ha အင်ဂျီသမုတ်တရားကြီးတောင်ကြီးတွေအောက်မှာလည်းနေတတ်ကြပါတယ်။ဝေပါရတောင်ရဲ့အောက်မှာမြင်းနေနဂါးတွေအကျဉ်းစံ900ရှိတဲ့နဂါးပြည်ရှိပါတယ်။ဘုံမွန်နာတော်တတရတောင်ချီမှာမြင်းနေနဂါးတွေရှိတဲ့နဂါးပြည်ရှိပါတယ်။မြမွန်တောင်ချီမှာရှိနေနဂါးများရှိပြီးအနဝတက်အိုင်မှာပန်နကနဂါးနေပါတယ်။မိုစလင်နာအိုင်မှာမိုစလင်နာနဂါးနေပြီးဥဝေလာမြမာတော်ဥရုဝေလာနဂါးနေပါတယ်။ဂါယာမြမာအကိတာကုနဂါးနေပြီးဟိန္ဒူပါဒကျမ်းဂန်တွေရဲ့ဖော်ပြချက်အရနဂါးရီယာအနုလက္ခဏာဆောင်တဲ့တတ္တဝါဖြစ်ပြီးမွေနဂါးရစ်ပူစော်စတေးမှုနဲ့ကလုံးရဲ့အစားခံထိုက်သူတွေဖြစ်ဖော်ပြကြပါတယ်ထို့အတူကျမ်းဂန်တွေမှာအလွန်အေးပါတဲ့စက်ကောက်များဖြစ်သောတခါတည်းနတ်ပြရားတွေရဲ့ဘတ်တော်သားတွေလည်းဖြစ်ကြပြန်ပါတယ်ဥပမာနဂါးမင်းသားအနန္တဆက်ကြာမိမိကိုယ်ကိုလူသွင်းဖန်ဆင်းပြီးကောင်းသောစရုံးနဲ့သင်္ကန်းဝတ်စင်ကမျက်မျက်သောယတိအချင်းကိုကြည့်ရင်လို့ဖော်ပြကြပါတယ်ဒုက္ခပြမကလွန်စွာနှစ်သက်တဲ့အတွက်ကဘာမြကြီးကိုတည်ဆောင်ထမ်းပို့ရင်တာဝန်ပေးလိုက်ပါရရှင်နဂါမင်းသားလည်းနဂါအတွင်နဲ့တွင်းနဲ့ကြီးတိုင်းမြေဆုံးထိစင်ကကဘာကြီးဟာခေါင်းမော်တင်ထားတယ်လို့ဆိုကြပါတယ်ထို့ကြောင့်ကဘာပြတ်တဲ့အချိန်ရောက်တိုင်းမှာတော့ထိုနဂါကလုတ်ကင်းကတိုင်းဆမ်းရှိသက်ရှိသူအနန္တဟူသောပွဲကိုရရှိထားပါရရှင်မဟာပြိပရကျမ်းမှာညီကိုဝင်းခွဲတော်ဆက်သူနဂါနဲ့ကလုံးတို့ရဲ့ရန်ညူးဖွဲ့တည်မှုကိုလည်းဖော်ပြထားပါတယ်ကျန်စင်းရှင်ပြမဟာကဘာနဲ့သက်ရှိသက်မရူကိုဖန်ဆင်းရမှာတော့ကုညင်ရီရှိလို့ခေါ်တဲ့ပညာရှိကြီးဆယ်ကိုဥစွာဖန်ဆင်းခဲ့ပါတယ်ထိုဆယ်ဦးနဲ့ကရှပမတ်တူပါဝင်ဖြစ်ပြီးဘန်တာနဲ့ကရူတို့ဟာညီမတော်ဆက်သူမယားနှစ်ဦးရှိပါတယ်ဘန်နတ်ထမှာခွန်အားကြီးသောတားအနေငယ်သာလိုချင်သူဖြစ်ပြီးကက်ဒရူမှာတားပေါင်းမြောက်များစွာကိုတောင်းတသူဖြစ်ပါတယ်အချိန်တန်သောအခါဘန်နတ်တမှာဦးနှလုံးရရှိပြီးနင်းနဲ့သားနဲ့ဂလုံးတို့ပေါက်ဖွားလာကြပါတယ်ကန်ဒရူမှာဥပေါင်းတထောင်ရရှိပြီးနဂါးတွေပေါက်ွားလာကြပါရဲ့ရှင်ကလုံးရင်မိခင်ဘန်နတာညီမဖြစ်သူကန်ဒရူနဲ့မိုက်မဲသောအလောင်းစားပြုလို့ရမှာရှုံးနေကကျွန်ဖြစ်ရောက်ရှိသွားပါတယ်ထို့ကြောင့်ကလုံးမနဂါးတို့တန်ချိကက်ကကျွန်ဖြစ်မှမိသည့်အရာနဲ့ပြန်လဲဝေယူရမလဲလို့မေးမြန်းရန်နှက်ပြီရှိမသေးသေးပြားရီကိုဆောင်ယူရတယ်လို့ဖြေခဲ့ပါတယ်ကလုံးဟာနှက်ပြားရီကိုခက်ခဲမျိုးမျိုးကျော်ဖြက်ကဆောင်ယူပြီးနဂါးတို့ကိုပေးကမတောက်တော့မီပူဆော်မှုခန်းတွေကိုပြုလုပ်ကြပါရဲ့ရှင်မြမနဂါးသမိုင်းတွေမှာလဲကျန်းကန်လာအမျိုးမျိုးရှိချက်တက်ကြပါတယ်မြမောက်ခင်မှာတော့ကာလနဂါးဟာဖဲကြောင့်ဖျားတဆူပွင့်နေတီအိတ်ဆက်ရပါတယ်လို့မိကုံထုတ်ကြရရှိပါတယ်ရှေးဖျားတွေရဲ့ရွှေခွက်တွေနဲ့ထိခတ်တဲ့တန်မီတဲ့အခါမှနုထာလာတပီမဟာဗုဒ္ဓဝနဤသို့ဆိုပါれဘုရားအလောင်းတော်ဟာသူဇာတာလှူဒန်းနှင့်ကာနနုဆုံးကိုဖုံးပေးတုံးဆောင်တော်မူပြီးရွှေကွက်ကိုကံယူပြီးဘုရားဖြစ်ကိုယ်ကဆွမ်းဆောင်နိုင်သည်ဖြစ်တဲ့အတွက်ရင်းညာကိုဆံမစေသားလို့တစ္ဆာပြုတဲ့အခါမှာကြားတိခဲ့တယ်လို့ဆိုပါれရှင်နောက်ပိုင်းယူဆမှာလည်းနဂါးရှိပြီးရှေးခင်ချင်းကနဂါးနဲ့လူတွေရဲ့တိုက်ပွဲဖြစ်ခဲ့ခြင်းနဲ့နဂါးစီသူရဲ့ကောင်းတွေဖြစ်ဒန်နာရီဆန်ဆန်နေရှိကြပါれနဂါးရီဟာမီးမုန်နိုင်ခြင်းအမြူတီပိုင်ဆိုင်အစိပ်ပြင်းခြင်းမျက်ဆောင်ထွက်ခြင်းအရာဝတ္ထုတွေကိုပြကျနိုင်ခြင်းအစွမ်းရှိတယ်လို့ယူဆတာတွေကတော့အခြေတိုင်းတွင်သာမကအနောက်တိုင်းယူဆတွေပါတွားရောက်ထပ်တူညီနေတာကိုအမကန်တွေ့မြင်ရတာပဲဖြစ်ပါတယ်ပရိသတ်များရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့ငကားတို့ကြောင့်နောက်ွယ်ကတီကောင်းစရာဖြတ်ဖြတ်အကြောင်းကိုပြီးဆုံးသည့်ဒီနားဆင်ပေးခဲ့ကြတဲ့ပရိသတ်ဦးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်ရှင်ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးပရိသတ်တွေထင်မြင်ယူဆချက်တွေကိုလည်းကောင်းမွန်မှဝင်ရောက်ဆွေးနွေးပေးဖို့ယင်းဤစွာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါစေရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်တဲ့နေ့သစ်တွေကိုပိုင်ဆိုင်နိုင်ကြပါစေရှင်